ဘချင်းကချက်ကထားကြရင်ဒီရတမချင်းကြောင့်လက်ထိပ်မရှိဤကံလူတိုင်းပဲမှန်လာတော်ဝေကုန်၏တသမာတို့ကြောင့်တကိစ္စကိုတမန်ပြစ်စုံပန်တဲ့တမလို့နောင်နောင်တောက်လျှောက်ကောအောင်ရွေးကြောင့်စုပန်စေဤတန်သည့်နတံသောလောကတမကုတ်ကိစ္စကုသိုလ်တရားများကို อนุโยมกวนยะคุเวเลมโอธีเกงกะยะคุเวเลมนาธีเกงกะยะคุเวเลมัตติธีเกงกะอยู่ติญฤดาก้องกวนมะตวยโกสีโกงะปัวเมียอาถุไลจะกุญญาตะดี အဲ့ဒီနေ့ညတော့တလောက်ပေါ့နေ့ပါညတော့အားရပါရနော်တရားတော်ကိုနာကြဟုတ်ကလားအနောဇာအခါနာမှုနောဇာ ပါစီစဉ်ရှိသေးတယ်အဲ့ဒါဆိုလို့ဒီနေ့ညတရားဟောတရားနာပြုလိုက်တဲ့ကုသိုလ်ကောင်းမှုကဲမေတ္တာကိုမြလေးဝေတာဏ္ဍာကိုကြရအောင် ဒီတို့ပြုရဒီတို့ပြုရမြတ်ပုံရရမြတ်ပုံရရချမ်းမြအေးချီချမ်းမြအေးချီဝိမဲ့မီတိဝိမဲ့မီတိရွှေပြည်တုံချောက်ရွှေပြည်တုံချောက်လမ်းမကောက်ွယ်လမ်းမကောက်ွယ်ရောက်ရပါလိုရောက်ရပါလိုဒုတို့ဘဝဒုတို့ဘဝယံမီရလေယံမီရလေဒုက္ခဝိဒံဒုက္ခဝိဒံယံမအပေါင်း မကောင်းဟုသမျှမကောင်းဟုသမျှမတွေ့ရွယ်မတွေ့ရွယ်ကပ္ပိသံကပ္ပိသံကောင်းမျိုးချမ်းသာကောင်းမျိုးချမ်းသာကျတရေမင်္ဂလာကျတရေမင်္ဂလာရပါရုပ်ကိုရပါရုပ်ကိုဝေကတတိုင်းဝေကတတိုင်းရပါစေသောရပါစေသောဤတို့ပြုရဤတို့ပြုရမြတ်ပုံညာဤမြတ်ပုံညာဤဥပ္ပါကကို ဘုရားကိုဘုရားကိုမိဘဆရာမိဘဆရာယေရှုရှင်များယေရှုရှင်များယခုကြွလာယခုကြွလာဘုရားနာဘုရားနာပရိသတ်ပရိသတ်အာလုံးတို့နေအာလုံးတို့နေအတူတကွာအတူတကွာသုံးဆုံးများစွာသုံးဆုံးများစွာတတဝါတတဝါအာလုံးတို့ပါအာလုံးတို့ပါအမြအမြ ဘေဝေငါပါ၏ဘေဝေငါပါ၏အမြရာ၍အမြရာ၍ဝမ်မြောက်မှုမောဝမ်မြောက်မှုမောသာရုခေါ်ကာသာရုခေါ်ကာဥစိတ်နှင့်ပြာဥစိတ်နှင့်ပြာဝိယံကွာဝိယံကွာကျမ်းမာရပါစေကျမ်းမာရပါစေသံသာရပါစေသံသာရပါစေဝတ္တုံတရေဝတ္တုံတရေဣမေပန္တု
င်ကိုယ်စင်းပြန်ပြောင်းတော့ကျမ်းမောချမ်းသာလူရဆန္ဒဤဝနှလုံးစိတ်ဝမ်းမြေဤကျမ်းတဲ့ရပါသည်